ได้แจ้งมาเลยนะครับမြန်မာနိုင်ငံအတွင်းမှာလက်ရှိကြုံတွေ့နေရတဲ့နိုင်ငံရေးစီပီပခါတွေမလုံခြုံမှုတွေနဲ့စီးပွားရေးကြာစည်မှုတွေပါဝင်ဖက်ဖက်ကကြက်တဲ့ခက်ခဲတွေကြောင့်လူငယ်တွေဟာနိုင်ငံတွင်းကနေထွက်ခွာနိုင်မှုနေလမ်းပေါင်းစုံကနေကြိုးပမ်းနေကြပါတယ်။အဲ့ဒီထဲမှာအများစုကမြန်မာနိုင်ငံနဲ့နိုင်ငံချင်းထိစပ်နေတဲ့ထိုင်းနိုင်ငံမှာသူတို့ရဲ့ဘဝတွေကိုရွှေပြောင်းလုပ်သားတွေဖြစ်ပြန်လည်စတင်ကြမယ်ဆိုတဲ့မျှော်မှန်းချက်တွေနဲ့ထိုင်းနိုင်ငံကနေလမ်းမျိုးစုံနဲ့ဝင်ရောက်လာကြတာပါ။ဒါပေမဲ့မှန်းချက်နဲ့နှံ့တွက်မကိုက်ပဲအလောက်ခွင်တွေလောကကောင်းပုံဖြတ်ခံရတာ။အလောက်ကင်ခွင်လမ်းရှာပါတာ။အလောက်လောက်ကင်ခွင်ထောက်ထားပြီးလောက်ကင်ခွင်မရသေးတာ။ပွဲစားတွေစီကနေငွေကြေးလည်လည်ကောင်းပုံဖြတ်ခံရတာ။အစရှိတဲ့သူတို့မမျောလင့်ထားတဲ့ကံစိုးမှုတွေကိုသာကြုံတွေ့ကြပါတော့တယ်။ဒီကခေါ်လာကြတော့ဒါဘယ်လိုရမလဲဘယ်လိုရမလဲတယ်မလားအဲ့လိုမျိုးခေါ်လာဆိုတော့ကိုရီးယားကအလို့ချက်ချင်းရမထင်တာပေါ့တပ်ပုံတွေတောင်းတပ်ပုံတွေနံပါတ်တွေတောင်းဆိုတော့ကျတော့ဟောလုံးရယူပဲထင်လိုက်တာပေါ့အဲ့နဲ့ရောက်လဲရောက်လာရောစကြံပြီးမှပေါ့စကြံစကြံနှင်းရောက်လာဆိုတော့ကျွန်တော်ကစကြံပြီးရင်တော့ချက်ချင်းလုံးရမယ်ပေါ့အလို့ရမယ်ပေါ့အဲ့တော့စကြံပြီးရင်စောင့်တယ်ပေါ့ရန်ပြီးရဆောင်ပြီးတော့လည်းအခုဒီလည်းလုံမရအကြံရန်ပြီးတော့ကျတော့လုံတော့ရမှာလေအဲ့တော့လုံတာလည်းရန်ပြီးတော့ဆက်မှန်ရမယ်လေ23 24 25ရေးတော့ဆက်မှန်ရမယ်ဆိုတော့အဲတော့တကယ်လည်းတော့တော့ဆက်မှန်လိုက်တယ်တော့ဆက်မှန်တယ်ဆိုတော့အဲတော့ဆက်မှန်တဲ့အလုပ်ကဒီလိုစိတ်မှာဒီနားမှာပဲရှိပါတယ်အဲနဲ့တော့ဆက်တော့ကျတော့ဒီလာဆက်မှတ်တာတော့နဲ့ဟိုလာအလုပ်မလုပ်ဘဲနဲ့လာပြီးဆက်မှတ်တယ်ပေါ့အဲ့တော့ခေါ်လဲမခေါ်ပဲနဲ့လာစမဲ့တယ်ပေါ့အဲ့လိုက်စမဲ့ပေးတာသူကိုယ်တိုင်လည်းလိုက်စမဲ့ပေးတာမဟုတ်ပဲနဲ့တခြားတယောက်ကိုသူကအတိကောင်းလေးတယောက်ကိုလိုက်ပြီးတော့စမဲ့ခိုင်းတာပေါ့သူကတော့ရန်ကုန်မြို့ကသက်30ရွယ်ကိုကြီးဖြစ်ပါတယ်ရန်ကုန်မြို့ကစပင်းညဆိုင်တစ်ခုမှာအလုပ်လုပ်နေရကနေစစ်မှုထံဦးရေးကြောင့်မြန်မာနိုင်ငံထဲမှာဆက်မနေနိုင်တော့ပဲထိုင်းနိုင်ငံကိုရွှေ့ပြောင်းလုပ်သားဖြစ်အလုပ်လုပ်ကင်ဖို့ထွက်လာခဲ့တာပါထိုင်းနိုင်ငံကိုရောက်တာတလားကျော်သွားပေမဲ့အလုံးမရရှိသေးတာကြောင့်ဆောင်ဝင်နေခက်ခဲကိုရင်ဆိုင်နေရတာပါသူ့ကိုပွဲစားကအာမခံနဲ့လှုပ်ရှားပေးမယ်အလုပ်တေချာပေါက်ရမယ်ဆိုရဲမလုံးနေပြီးဝင်ဆောင်ကားတွေတောင်းတော့ပေးမယ်လက်တွေမှာလောက်ကင်မရှာပေးသလိုဝင်ဆောင်ကားတွေလည်းပြန်မပေးပါဘူးဒီလိုကြုံနေရတာကကိုဝေးကြီးတည်းမဟုတ်ပါဘူးသူ့လိုနောက်ထပ်မြန်မာလူငယ်တွေထိုင်းနိုင်ငံထဲမှာအများကြီးရှိနေပါသေးတယ်အဲဒီမှာရှိတဲ့လူကတော့အားလုံး17ယောက်ရှိတာပေါ့17ယောက်ကအဲ့လိုပဲသူခေါ်ရတယ်အဲ့လိုပဲဟိုလှုပ်ရမယ်ဘာညာနဲ့ခေါ်လာပြီးတော့အလုံးမသွင်းပေးနိုင်တာပေါ့ဒါပေမဲ့ဒီမှာရှိရ4ယောက်ကတော့အထည်ရှုပ်တဲ့လို့ကျတော့သူကအထည်စက်တီပိုင်းနည်းနည်းရှုပ်ပြီးစက်တီရှိတော့ကျတော့အထည်ဝင်ရှုပ်နေတယ်4ယောက်ကတော့ဒါပေမဲ့အဲ4ယောက်ကိုသူရှုပ်တဲ့အထည်ဘုတ်ကိုသူမရှင်းပေးနိုင်ဘူးအခြေအနေကိုကြုံနေရတဲ့သူတွေ AR တိုင်းကိုကြံကုန်မြို့နယ်ကအသက်26နှစ်ရွယ်ကိုထက်လဲပါပါတယ်။သူတို့ရွာမှာစစ်တပ်ကလူငယ်တွေကိုပေါ်တာဆွဲနေလို့မိဘတွေကအတိုးနဲ့ငွေချေးချိုချင်းကားပြီးထိုင်းမှာအလုပ်လုပ်ဖို့သူ့ကိုလွတ်လိုက်တာပါ။ရောက်ရောက်ချင်းမှာဘာသာစကားခက်ခဲနဲ့အထောက်အထားလုပ်ကင်လို့မရသေးတဲ့အခြေအနေတွေကြောင့်ရရလုပ်ကိုဝင်လုပ်ခဲ့ပါတယ်။လုပ်ငန်းဝင်မှာဖိနှိပ်ကောင်းမွန်ဖြတ်တာကြုံခဲ့ရလို့နောက်ထပ်အဆင်ပြေမဲ့အလုပ်ကိုပွဲစားကတဆင့်ရှာဖွေရမှာလဲဝင်ဆောင်ကလည်းလိန်ခံလိုက်ရပြန်ပါတယ်လက်ရှိမှာစပန်ထယ်တွေကိုတထည်15ဘတ်နဲ့ယူချုပ်နေရပေမဲ့လဲအဲ့ဒီချုပ်ခါတွေပါမရတာကြောင့်တပူပေါ်နှစ်ပူဆင့်ဒုက္ခတွေ့နေရပါတော့တယ်ကျွန်တော်ဒီမှာလည်းစားရစားလမ်းလည်းမရှိဘူးအဲ့လိုမျိုးကတကယ်ချင်းနေစီယူတော့အသက်တော်လို့ပြောတယ်သူကလည်းအတင်းကြီးခေါ်ပြီးလို့နော်သူကတောင်းလို့ရတော့ဒီကနေ့ခေါ်ရင်းနေဘူးလေသမီးရဲ့နေရာလေးတော့ဒီလိုကလိုက်ဆောင်ရပြီးလို့ပြောတယ်။ညာနေဖြတ်သွားပြန်တော့သူငယ်ချင်းတွေကိုအသက်တဲ့ဘဝမျိုးကဘူပယံဟိုကောဆန်းနေပါလေရလို့ရှိရင်လည်းကောဆန်းပုံမှန်ကြားတဲ့လူလေးလုပ်ပြီးတော့အဲမိဘတွေပြန်ပေးရမှာပေါ့ထိုင်းနိုင်ငံတွင်လောက်ကန်ရှာဖွေပေးမယ်ဆိုပြီးလည်လည်နေတဲ့ပွဲစားတွေပိုဆိုးရလာသလိုလှုပ်ရှင်တွေဘက်ကလည်းလုပ်ငန်းခွင်တွေခွင့်ရချိုးဖောက်မှုတွေကိုရေရေတင်းတင်းလှုပ်လာတယ်လို့ဆိုပါရယ်မြန်မာပြည်များတယ်ပေါ့အဲ့လိုမျိုးအလုပ်ထုတ်လိုက်ရင်ပေါ့အဲ့လိုမျိုးထ
ခံမှုရပေါ့အဲ့လိုမျိုးပေါ့ညီမကြီးပေါ်တယ်ပေါ့တရားဦးတရားဆက်မဖို့ရစောင့်နေကြတဲ့လူတွေကြီးပဲဆိုအဲ့လိုမျိုးချင်းချောက်တယ်ပေါ့အဲ့လိုဆက်မတခုခုအဆင်မပြေဘူးပါညာဖြစ်တယ်ဆိုရင်လေအဲ့လိုမျိုးချင်းချောက်မှုတွေတော့ရှိတာပေါ့အနာသိမ့်ပြီးနောက်ပိုင်းထိုင်းနိုင်ငံမှာလုံလုံကန်မှုပြောင်းရွှေ့လာကြတဲ့ရွှေပြောင်းလုပ်သားတွေစံတန်တိုးလာတာကြောင့်အလောက်ကန်ရှားပါမှုကိုအဓိကကြုံနေကြရတာပါဒါ့အပြင်လုတ်ခွင်တွင်အခွင့်အချို့ဖောက်မှုတွေပိုများလာပြီးလဝါကောင်းမှုဖျက်မှုကြမှာအလို့သမားတွေဟာအကာအကွယ်မဲ့နေတဲ့နေထားမှာရောက်နေကြရတယ်လို့ဆိုပါတယ်အခုလိုချင်းနေပြီးတော့အစိုးရအနေနဲ့အလို့သမားတွေကိုအကူအညီပေးတင်ပြီးရွှေပြောင်းလုပ်သားတွေရဲ့အစိုးရမှာတာဝန်ရှိတယ်လို့အလို့သမားကြီးလှူရှားနေသူတွေကထောက်ပြပါတယ်အဓိကတော့အချို့ဒီအကဲကိုအလုသမားခွင့်ရေးလို့ပြောကြမယ်ဆိုလို့ရှိရင်တော့အဓိကတော့အလုရှင်နဲ့အစိုးရနဲ့အလုသမားနဲ့သုံးဖက်ကအဓိကဖြစ်ရှင်းရတာပေါ့ကျွန်တော်တို့ဒီနေ့တော့ပြောရမယ်ဆိုလို့ရှိရင်တော့အခုကပြဿနာဖြစ်တဲ့အရာကျွန်တော်တို့ဘက်ကနေပြီးတော့မမရက်တည်ပြီးတော့အစိုးရတွေလည်းနှစ်ခုတော့ဖြစ်နေတော့အဲ့လိုမျိုးနဲ့မမရက်တည်တဲ့အစိုးရမရှိဘူးလို့ကျွန်တော်တို့တွေ့ရတယ်ဒါကြောင့်မလို့ကျွန်တော်တို့ကအစိုးရတွေကထက်ထဲဝင်ဝင်လိုက်မလုပ်သေးနိုင်တော့ဒီချိန်ထဲမှာပဲဆော့ပြောရတယ်သူရဲ့နောက်ဆက်တွဲဖြစ်ဖြစ်တော့အဲ့ဒါကတော့ဒီလုပ်ငန်းရှင်တွေကလည်းတို့တို့လုပ်ချင်တာလုပ်လို့ရအောင်သူတို့ကအခွင့်အရေးပေးလိုက်တယ်လို့ဖြစ်တယ်ဆိုတော့အဆောက်အဦတဲ့ဟိုချက်ချင်းကိုတို့ကချုပ်ပေါက်ခံရတာရှိတယ်ကျွန်တော်တွေ့ရတယ်လူကုန်ကူးမှုခံရတာလည်းကျွန်တော်တို့ဒီရန်ပါရန်ကံပြေနေရတယ်နောက်တစ်ခုကတော့ဒီထိုင်းနိုင်ငံကတတ်မှတ်ထားတယ်ဆိုတော့လူကမအခွင့်အရေးတွေမရတာဆိုလိုချင်တာကဟိုအချိန်ပိုကပြည်စရာမရတာဘူးဒီသာလိုအခါကြီးချက်ချင်းမရတာဘူးဆိုတော့ကျွန်တော်တွေ့ရတယ်ဆိုတော့ပြောလို့ပဲသူတို့ပေးချင်လို့ပေးမယ်မင်းတို့လုပ်ဆိုထွက်ဆိုတဲ့ပုံစံမျိုးတွေနဲ့ဆက်ဆံနေတာမျိုးတွေဒါကျွန်တော်တို့တွေ့နေတာအဲ့တက်ကတော့အစောပြောတဲ့ပုံကိုအစိုးရလို့ပြောတဲ့အစိုးရတွေမှာပုံတောင်းနေရှိတယ်အဲ့ဒီအစိုးရတွေကဟိုစနေတကျပြောဆောင်လို့မှပဲအဲ့ဒီမှာခွင့်ရတစိုးတွေကတိုးတက်လာတယ်လို့ကျွန်တော်လည်းပြောချင်ပါတယ်နိုင်ငံတွင်းမှာလောက်ကန်ခွင့်လန်းရှာပါမှုနိုင်ငံရေးမတည်ငြိမ်မှုတွေနဲ့တကူရေးမလုံခြုံမှုတွေကြောင့်ထိုင်းနိုင်ငံကိုရွှေပြောင်းလုပ်သားတွေဖြစ်နေရောက်လာကြတဲ့မြန်မာနိုင်ငံသားတွေဟာပွဲစားတွေအလို့ရှင်တွေရဲ့ဖိနှိပ်မှုတွေအခွင့်အရေးချုပ်ပေါက်ခံရမှုတွေကိုအန်တုရင်ဆိုင်နေကြရပါတယ်။မြန်မာနဲ့နယ်နိမိတ်ချင်းထိစပ်နေတဲ့ထိုင်းနိုင်ငံမှာမြန်မာရွှေပြောင်းလို့တမနှစ်တန်းဝန်းကျင်ရှိပြီးအခုထိလည်းထိုင်းနိုင်ငံတွေကိုနေလမ်းမျိုးစုံနဲ့နှင်းစင်လိုလိုဝင်ရောက်နေကြဆဲဖြစ်ပါတယ်။